ကကျွန်တော်အခုဒီဗီဒီယိုမှာကျတော့အသေးစိတ်ပြန်ရှင်းပြမယ်ပေါ့နော်ရုပ်နဲ့နဲ့ကွဲကြောင်းရင်အဲ့မဲ့ချီချူရတယ်အဲ့ဆီယာမမေဘရနီကိုတော့သူဒီ Face YouTube မှာကိုယ်တိုင်ကသူကသူ့ရဲ့ YouTube အမီကိုရုပ်နဲ့ဆိုပြီးတော့သူပေါ်ပြထားတယ်ဆိုတော့တောင်းအဲ့ပေါ့သူအမီကိုကြည့်ပြီးစိတ်ဝင်စားသွားနိုင်တယ်ပေါ့နော်တိုးတော့လေခုခေတ်ကြီးမှာဒီ pyramid အမီပဲဒါပြည့်ညက် pyramid ပေါ့နော်တချိတရားနဲ့ပတ်သက်တဲ့အမီတစ်ခုဖြစ်တဲ့အတွက်အခုခေတ်လူငယ်တွေကအကယ်စိတ်ဝင်စားခဲ့မယ်လူငယ်ရောက်လာကောင်းလာမယ်ပေါ့နော်ဒါပေမဲ့ကျွန်တော်သိလောက်ဆိုရင်စိတ်ဝင်စားတဲ့လူကတသိန်းမှာစိတ်ဝင်စားတဲ့လူ10ယောက်လောက်ပဲရှိတယ်ကျန်တဲ့လူစိတ်ဝင်စားပါဘူးဒါသိတယ်လို့ပေါ့နော်ဒါအစောပိုင်းကဘာလဲသို့လို့ဆိုပြီးတော့နည်းနည်းဆက်စုအနေနဲ့နားထောင်မယ်နောက်ပိုင်းစိတ်ဝင်စားတော့ဘာလို့ဆိုတော့သူယနေ့ခေတ်ကဒီဥတီယာတွေက enjoyment တွေပေါ့နော်ခဏဆိုတော့ drink တွေစေးပိုင်းဆိုင်ရာdrink တွေပေါ့နော် drink တွေဥပမာ club သွားတယ်သူတို့ပြောနေတဲ့အဲ့ပေါ့ happy ဘာညာပေါ့ happy water ဘာညာတကစသဖြင့်ဒီပိုင်းကိုဇောင်းပေးလုံးအကျအပျော်ဘက်ကိုတအားများအဲ့ဘက်ကိုရောက်တဲ့အတွက်လူတွေကမောဟနဲ့ဖြစ်တဲ့အတွက်ဒီ mindfulness ပိုင်းစိတ်ကိုဝင်စားပါဘူးခင်ဗျာတော်သိကြတယ်လုံးဝစိတ်ဝင်စားနိုင် mindfulness အဲ့တော့ရုပ်နံကွဲအောင်ပေါ့နော်အသေးစိတ်ပြောမှဆိုရင်တကယ်ရုပ်နံကွဲသွားရင်တော့ pyramid ကိုမြင်သွားတယ် pyramid ကိုမြင်တဲ့ရုပ်နံကွဲတဲ့သူတယောက်ရဲ့စိတ်ကတာမန်စိတ်နဲ့မတူတော့ဘူးသူကစိတ်တွေကပြောင်းသွားပြီစိတ်တွေကအလုံးပြောင်းသွားပြီယုတ်တိရှိရယုတ်တိမရှိရသိတယ်လောကကြီးရဲ့ဒီစကလုံးတွေသူတို့ဒါတွေလုပ်နေသည်ယုတ်တိရှိသလားဒါဒီယုတ်တိမရှိဘူးလားသိတယ်ဒါပေမဲ့သူတို့ဒီလောကကြီးပါလေနေရအောင်မှဖြစ်တဲ့အတွက်လိုက်ထိုက်လေလိုက်လျောညီဆိုတော့နေရသေးရပါတော့လောက်ရသေးတယ်ဥမာလုပ်ငန်းတွေဥမာ foreigner တွေမှာ foreigner နဲ့တွဲပြီးလုပ်ရတဲ့လူတွေဆိုရင်ပိုသိတာပေါ့အဲ့မှာယုတ်တိရှိရပါထားဒီအလုပ်တစ်ခုဖြစ်မြောက်အောင်တော့လုပ်ငန်းသဘောဝါတော့လိုက်ရသေးတယ်နော်အဲ့ရှိပါတယ်ရုံနံကွဲသွားပြီးရုံနံကွဲသွားတဲ့သူဒီဆက်ဆက်ချင်းရုံနံကွဲသွားတဲ့စိတ်ကဘလုံးမကိုမနေတတ်ဘူးအားလေးတွေပေါ့လို့ဘာဖြစ်လို့ဆိုတော့လူတိုင်းဒီတန်တရားတစ်ချောက်လုံးရုပ်နဲ့နံနဲ့ပေါင်းပြီးမှနေခဲ့ရတဲ့သူတွေဖြစ်တဲ့အတွက်ရုပ်နဲ့နံနဲ့ကွဲသွားတဲ့ feeling ကဘာနဲ့မှမတူတဲ့အတွက်သူမနေတတ်မထိုင်တတ်ပြီးတပတ်လောက်ကိုဖြစ်တယ်ဟာဘာကြီးလဲဘလို့ကြီးလဲဆိုပြီးနောက်မှသားကျလာပြီးတော့ဒါရုံနဲ့ကွဲသွားပြီဆိုရင်ရှေ့မှာရှေ့နောက်တစ်ညံစရာတက်သွားပြီပေါ့ခုနပြောလို့သုဒ္ဓသောတာပန်မဟာသောတာပန်ဆိုတာကသူကရှေ့ရင်ကျင့်တယ်လို့တက်သွားတာဖြစ်တဲ့အတွက်ညံကြီးတာတက်လာပြီအဲရုံနဲ့ကွဲသွားပြီဆိုရင်ဘလို့မှတားဆီးလို့လည်းမရတော့ဘူးထို့ပုဂ္ဂိုလ်ဒီအဲဟိုပါပေါ့ဆရာတော်ဘုရားကြီးပြောလို့ဆိုရင်နိဗ္ဗာန်တောင်ကန်းသွားနေလေရင်လို့ရက်လို့မရဘူးစွန်းတော့လိုက်တာပဲသူကအနှိမ့်နဲ့အမြင်ပဲရှိတယ်ဘလို့ရက်ထားမရဘူးသူကလောကကြီးနဲ့တိုက်ဆိုင်ကြုံကြိုက်လာတိုင်းတန်ဝေကတရားတွေကဖြစ်နေတာဒါပေမဲ့အဲ့ဆရာမလေးကပြောပါတယ်သူတန်ဝေကစကားတွေကအမြဲတမ်းပါတယ်လို့ပြောတယ်အဲ့တော့မှန်ကန်သောတန်ဝေကတရားဖြစ်ပါစေစကားလုံးတွေတအားမှန်ကန်တယ်သူပြောတာလေးရပေါ့နော်ဟုတ်ပါတော့ဒါပေမဲ့အလားပါကြီးပေါ့နော်သူ့ရဲ့ဒီခန္ဓာကိုယ်ရေးပါညာအလားပါကိုတအားပြတာတန်ဝေကနဲ့ဆိုင်ပြည့်မယ်နော်ဥပမာတန်ဝေကတကယ်ရတဲ့သူကကိုမျက်နှာကိုတော့မပြတော့တန်ဝေကရရင်ကိုမျက်နှာကိုလည်းလှရလို့လည်းမထင်တော့တကယ်တန်ဝေကရရဲ့ထားတော့အဲ့တော့ညံကတော့နည်းနှုံနေသေးညံအောက်မှာကျနေတယ်နော်နည်းနည်းတက်လာပြီဆိုရင်ဒုတိယမက်လောက်ထိရောက်လာပြီဆိုရင်အကောင်လုံးကဒါအာသုဘတထံပြတ်သွားပြီနော်အာသုဘဆိုတာတေလူတေကောင်းကြီးပြောတာမဟုတ်ဘူးနော်တကယ်တော့တန်တန်ကြီးကဘယ်လိုဖြစ်သွားမတင့်တယ်တော့ဘာဆိုတင့်တယ်ဆိုမရှိဘူးအဲ့လိုဖြစ်သွားတာအာသုဘဆိုကြည့်လိုက်တယ်ဟောဘောနော်ဘလောက်ပဲလှပတဲ့မိန်းကလေးဆက်စီဆန်တဲ့ဥရောပမှာဟာလားမတင်တယ်ကစစ်မြင်လိုက်ရတယ်ဘလို့မြင်လိုက်ရတယ်ဥပမာဆိုရင်ညံနဲ့ပေါ်လာတာအမင်းကွာဟလာသူမိတ်ကပ်တွေမပါတဲ့အချိန်သူယောဂဗျာရတဲ့အချိန်ညံဘက်နဲ့မြင်လာချွေးတစ်လုံးဖြစ်တဲ့အချိန်အကောင်လုံးကကိုယ်ခန္ဓာကိုယ်နဲ့သူ့ခန္ဓာကိုယ်အတူတူပဲလေပထဝီတေဇောအာဘောဝါရောဓာတ်တွေကတူတော့ကိုယ်ခန္ဓာကိုယ်မှာဖြစ်နေတဲ့ဓာတ်တွေတိုင်းနှိမ့်မြို့စရာမတင်တော်တာမြင်တဲ့အတိုင်းသူ့ခန္ဓာကိုယ်မှာလည်းဖြစ်တယ်ဆိုတာဉာဏ်ကသိရအောင်အတူတူပဲဆိုတော့သိတော့နော်အဲ့ဒါထားလိုက်တော့အဲ့လောက်ထိမြင်တယ်တစ်ချက်ကအဲ့ဟာကြီးကိုမေးပြောက်ပြီးဖယ်ထားပြီးမှဟိုဘက်ကိုစိတ်ကိုအရန်တွတ်သွင်းတော့မှတာဟာလှတယ်ပြုတယ်ကြိုက်တယ်ပြုတယ်ဆိုလုပ်လို့ရတာဒီတရားနဲ့ရှင်သွဲတဲ့စိတ်ကိုဖြစ်နေရင်ဘလို့မှကြိုက်လို့မရအောင်အရာတော့နော်အဲ့ဉာဏ်နဲ့မြင်သွားတာ
နောက်တစ်ခုကနောက် detail တစ်ခုอ่ะဗောနော်ခုနပြောတဲ့စကားလုံးထဲမှာတရားထိုင်တဲ့သူဒီစိတ်တည်ငြိမ်တယ်ဟောလာဟိုဖြစ်တယ်တရားမထိုင်တဲ့သူဒီစိတ်တွေကကြောက်ကဖြစ်တယ်အဲ့ဟိုဟာနဲ့လောကရန်နဲ့ကြုံတွေ့လာတဲ့အချိန်မှာငိုတယ်ပြုတယ်ညာတယ်ဆိုတာကလည်းအဲ့ဒါလည်း detail ပြောပြချင်တယ်တရားထိုင်တဲ့သူကကျတော့ focus ကအရန်ကောင်းသွားပြီတည်ငြိမ်သွားပြီသူဒီနှာသီးနှောက်ဆိုလည်းနှာသီးဖျားလောက်ခဲ့တဲ့ဇန်တရားတွေရသွားပြီပေါ့နော်ယုံတယ်ဆိုလည်းယုံတယ်ကွဲသွားစိတ်ဆိုလည်းစိတ်အဓိကတော့စိတ်ကိုရှုရဲ့စိတ်ကိုရှုမှတ်ခဲ့တဲ့သတိပ္ပံတရားပေါ်တင်ခဲ့တဲ့သူကတော့ powerful ကိုဖြစ်တယ်ပေါ့အဲ့တော့အဲ့စိတ်တွေကိုသတိပ္ပံတရားပေါ်တင်ခဲ့တဲ့သူဒီစိတ်ရဲ့အကြည်ဓာတ်ကြီးရသွားပြီစိတ်ရဲ့အကြည်ဓာတ်ကိုရသွားပြီဆိုရင်အမှန်တရားတွေကမြင်လာပြီဖြစ်နိုင်မဖြစ်နိုင်ပညာဝေဘန်ဒီကပြုတ်ပြီပေါ့နော်ဆိုပညာတွေကဝင်လာပြီဒီမှန်ကန်တဲ့ပညာရက်တွေတွေ့ခေါ်မှုတွေရောက်လာတယ်ဆိုတော့အဲ့လိုမျိုးရှိတယ်ပေါ့စိတ်ကိုသင်ကြံနေလို့ဝေဝါမနေတော့ဆရာတော်ဘုရားကြီးတွေတရားကိုနားတယ်တော်တော်နုခဲ့တော့ဆရာတော်ဘုရားကြီးပြောခဲ့မြတ်တရားခဏလုံးလက်ခံတယ်တကယ်တည်းဒါကျွမ်းကျင်ပြီးကိုယ်စိတ်ကိုဖြစ်လာတဲ့အချိန်ကျရင်ကိုယ်စိတ်နဲ့ကိုယ်ပိုင်းဖြတ်လာပြီဟုတ်လားဒီဆရာသမားတွေပြောတာညာတွေပေါ်မှာလေတရားခဏလုံးမမီကိုတော့ဘူးမိမိစိတ်ကမှန်လားမှန်ကန်လားဆိုတာကဒီဘက်ကိုကိုအားကိုးလာတာစောပိုင်းတော့ဆရာသမားတွေကိုတတ်မှတ်ထားတဲ့ပုံကိုတူပေါ့အားကိုးတယ်သူပြောသမျှကိုယုံတယ်လက်ခံလိုက်တယ်ဒါပေမဲ့နောက်ပိုင်းကိုမိမိစိတ်ဒီအကြည်ဓာတ်တွေရလာပြီးတော့ဒီဘက်ကို wisdom ပေါ့နော်ဒီသီလသမားပညာဘက်ကိုပြောင်းတဲ့ချိန်ကြရဲအဲ့လိုဖြစ်သွားပြီကိုညံကိုအားကိုးလာပြီဆရာတော်ကြီးမဟုတ်တော့ဘူးမပြောလိုက်တဲ့စကားကြီးဆိုရင်မိမိကိုယ်ပိုင်တွေ့မြင်လိုက်ရတဲ့ဉာဏ်တွေပေါ့ပဲပြောလာတော့တယ်ဆရာတော်ဖျားကြီး for reference ကဟိုဒါစာပေသမားကြီးပေါ့ဒါ reference လေးနည်းနည်းထည့်ပြီးပြောမှာပေါ့နော်အဲ့လိုဖြစ်လာတယ်အဲ့ဒါ detail ပေါ့နော်အဲ့တော့အဲ့ဒီစိတ်တည်ငြိမ်တဲ့ပုံကိုကြတော့အဲ့သတိပ္ပံတရားတအားရှင်းခဲ့တဲ့အတွက်ကိုစိတ်တရားတည်ငြိမ်သွားပြီသူဒီအဲ့လိုမျိုးဘယ်လိုဟာနေနဲ့ကြုံခဲ့သူ့မှာပြရမခက်တော့ဘူးเนาะအကုန်လုံးတည်ငြိမ်နဲ့အားလုံးဖြည့်ရှင်းနိုင်တယ်ရင်ဆိုင်နိုင်တယ်ဆုံးဖြတ်နိုင်တယ်ပေါ့เนาะတွေ့ရပါလိမ့်မယ်အချက်မို့တရားထိုင်ခြင်းဒီအရင်ကောင်းပါတယ်အရင်ဆုံးအာနာပါနာစရမယ်အာနာပါနာလုံးရင်မှနောက်ပြီးမှဝေဒနာသတိခံဝေဒနာကိုကျင့်ရပါမယ်ဝေဒနာပြီးရင်စိတ်တွေကိုရှုရအောင်เนาะအတွေးတွေမပွားဘဲနဲ့စိတ်တွေရှုအဲ့ဒါကြတော့အမျိုးတွေကဆရာလိုသွားပြီအာနာပါနာလောက်ထိဆရာမလို့သေးဘူးဒီနောက်ပိုင်းကျတော့ဒီခုနကဝေဒနာနဲ့စိတ်ကြတော့ဆရာသမားတွေရဲ့ရှုွက်နေတယ်သူပြတတဲ့ဟာတွေကိုထိုင်းနေမှာထိုင်တက်သွားပြီဆိုမှလွတ်ပြီးမှကိုယ်စိတ်ကိုရှုရတာเนาะမဟုတ်ဘူးဆိုစိတ်ရဲ့သဘောတရားဖြည့်နေတာဖြစ်တဲ့အတွက်ဒီသူ့ရဲ့နေရာလမ်းပြန်ဆွဲဖို့မလွယ်ဘူးเนาะစိတ်အဲ့ဒါเนาะအဲ့လိုလိုရတယ်